ชีดามชีดาแต่ตมีเหรอโหบลูพอมเลยดีเมียวหลานเยอัตตกูเลชิฉินเนี่ยป่ะเนาะดูนิ้วตัวหลานอีกาลาแต่ชอบป่ะเนาะเมียวหลานอ่ะจิ้งจิดาတော့မကြခင်ချိန်တော့တက်มา तू อ่ะจ๋าซုံးတော့တကယ်လဲจ๋าซုံးတော့มาဖြစ်တယ်တော်တော်ไอ้မจ๋าซုံးတင်มา तू อ่ะอัตตเสร็จไปนี่ล่ะดีเลยหมูดิဟုတ်တယ်ဟုတ်တယ်อูนี่ตุอัตเสร็จไปนี่แหละอเกยดีเลยหมูฤดาตุอเมยก็มนาขันวุสุยินอืมจริงดิเดไม่อยากไหนอ่ะลงอ่ะอเมียนต้องจ่าจ่าส่งว่ะเพราะมีเพียงฉินเนี่ยตะมีตีท่าได้ไตแม้กูโอเคโอเคอ้ายไม่กินเนี่ยตะมีโหตะเนี่ยตะมีรู้6นักกว่าไตป่วยมาจริงแหละโหอืม6นักกว่าไตป่วยมาโหเบกก็ลาดาอารมณ์53รอบลาเนี่ยตะมีဟုတ်တယ်53รอบมาတန်ရအနာတရားမရလာဆိုလို့3လရောက်တော့ပဲကြံတယ်တမီးဟုတ်တယ်လူ20ကျော်လောက်တည်သွားတယ်ပြီးတော့မျောများစွာတန်ရရတယ်ဆိုတော့ဒါသူတို့ကဟိုလက်နဲ့ချလိုက်တာပေါ့နော်လက်နဲ့ချရဲဆိုတာဟိုမြေပြင်မှာလက်နဲ့ချလိုက်တာပေါ့နော်မြေပြင်မှာလက်နဲ့ချတော့စစ်သုံးပန်းဖြစ်နေသူတို့ဖန်ခံရတယ်ဆိုတော့ပြောလို့တဲ့တဘောကတမီးလူ53ရောက်လာတာမင်းအောင်လိုက်အတွက်တယောက်မှမကြံပါဘူးဒီလေလူကတည်တယ်ရှင်တဲ့လူကဒုဘက်မှာအကုန်လုံးအလင်းဝင်လိုက်လင်းဝင်ဒါမြေပြင်ရှင်နေဟုတ်တော့နောက်ဟိုတခြားဖွဲ့လေးလည်းရှိသေးတာပေါ့နော်တခြားဖွဲ့လေးလည်းရှိသေးတယ်အဲ့တော့အဲ့နေရာမှာတစ်ချက်ဆက်ပြီးတော့ပြောလို့တာဟိုတနေ့ကကင်းနီပြည်နယ်မှာမိသွားဟုတ်နဲ့မိသွားတာပေါ့ဟိုအလင်းဝင်လိုက်တာပေါ့နော်သူတို့ကဟိုဟိုအလံဖြူထောင်ပြီးတော့အလင်းဝင်လိုက်တဲ့လူဟိုတည်ရင်ဟိုနဲ့ဗာလဲတက်ခွဲမှုသူကပြောတယ်ဟုတ်ကဲ့အဲ့တော့သူကဘာပြောလဲသူ့ကိုမေးလိုက်တယ်ဟိုခမားကအလင်းဝင်ဖို့အတွက်ပြောတဲ့အခါကျတော့လက်မခံတဲ့လူရှိလားတဲ့ဒီဘက်ကမေးတယ်အဲ့တော့ तू ပြန်ဖြေတဲ့စကားကမတရားဟိုရိုးရှင်းလို့နဲ့တမီးရဲ့လက်မခံတဲ့လူရှိပါတယ်တဲ့ဒါပေမဲ့အကုန်လုံးတည်သွားပြီတဲ့အော်ဆိုလဲတဘောကအလင်းဝင်ဖို့အတွက်လက်မခံဘူးဆိုရင်သူ့အတွက်လမ်းကြောင်းကတစ်ခုပဲရှိတော့တယ်အဲ့ဒါကဘာလဲဆိုတော့တေးမဲ့လမ်းမဲ့တလမ်းမရှိတော့ဟုတ်တယ်ဟုတ်တယ်ဗျာကြာရိုးရှင်းအဲ့တော့ဒီတကယ်လုံးကဟုတ်တယ်ဟုတ်လက်မခံတဲ့လူတွေရှိလားရှိတယ်တဲ့ဒါပေမဲ့သူတို့တေသွားပြီလေဆိုအဲ့ဘာကြောင့်လဲဆိုလက်မခံလို့တေတာလေငါတို့အလင်းဝင်ကြမယ်ကွာငါတို့လက်နဲ့ချတော့မယ်ငါတို့အလံဖြူထောင်တော့မယ်ဒီတိုင်းဆက်သွားရင်ငါတို့နိုင်မှာမဟုတ်ဘူးဆိုတော့ငါလက်မခံဘူးပြကျွန်တော်ကတော့တိုက်မယ်ပြဆိုတဲ့လူတန်းစားဒီလက်မခံတဲ့လူတန်းစားဖြစ်တယ်အဲ့လက်မခံတဲ့လူတန်းစားရဲ့အကျိုးသက်ကပါလေသူတို့တော့တလန်းပဲရှိတော့တယ်အဲ့တလန်းပါလေတေလန်းတေလန်းအဲ့တော့တေလန်းသွားကျင်သလားရှင်လန်းသွားကျင်သလားဆိုတဲ့လမ်းနှစ်ခုကိုရွေးကြစမ်းဆိုရင်မင်းအောင်နိုင်ဘက်ကလူတွေကိုဦးလူကဒီမေးခွန်းမင်းတို့ဘယ်လမ်းယူမလဲ။အေးပေါ့။အဲ့တော့တင်လမ်းသွားကျင်နေဆိုရင်ကျိတ်တည်တဲ့မင်းအောင်နိုင်လက်ထက်မှာဆက်နေလိုက်ပါ။ဆက်နေပါ။တော်တော်တက်ခွင့်မှုတော်တူလို့ပဲမပူပေါင်းဘူးကျွန်တော်တို့ကတိုက်မယ်ဆိုရင်အဲ့ဒါတင်လမ်းပဲ။ဟုတ်တယ်။ဟုတ်တော့ရှင်လမ်းမှုသွားကျင်နေအသက်ရှင်ဖို့အတွက်လမ်းကြောင်းကိုရွေးချယ်တဲ့ဆိုရင်တော့ပြည်သူနဲ့ပေါ်လိုက်။ဟုတ်တယ်ဟုတ်တယ်။ပြည်သူနဲ့ပူပေါင်းတဲ့။ဟုတ်ကဲ့ဦးလေးဆက်ပြောပါ။ဆိုတော့ตัวโตมาดีดีลั้นจ้องนักคู่อ่ะตัวไฉ่ถ่ายวยผู้เฉิงยောက်ล่ะพี่ปอเนาะแล้วก็ပြောรู้แล้วตะบัวอ่ะตุ้ยเนี่ยเมียเพียงฉีนี่ฤาเมียออกหน่ายด้วยบลูนี้เนี่ยมาอเส้นไม่ปี่တော့อูเอาดิอํามันแม่เนี่ยบลูนี้เนี่ยมาโออเส้นไม่ปี่တော့อูกูตัวมีล่ะได้3บ้านเลยไอ้อินเทอร์วิวโอเปลี่ยนพี่หน้าถ่องជីได้ขาเจอเราเราตัวเราลีนปิดลากูเลยเว้ยขณะเว้ยเนี่ยป๊อกๆๆๆဆိုပြီး3 4เจ็ดลาปิดပြီးเปี่ยวตัวได้เราก็เมียเพียงมาအချင်းနဲ့ဒီရင်းကြီးချင်းဆိုင်နေရတယ်။လင်းမြန်ကြီးကသူတို့မေးနာမှာအမြဲတမ်းရက်ထားတာမဟုတ်ဘူးသမီးရ။အေးပေါ့အေးပေါ့အေးပေါ့။ခဏလေးပဲလာတယ်။ဟုတ်တော့တနအီနှစ်နာရီရက်ထားလို့လည်းမရဘူးလင်းရင်ဆိုတဲ့သဘောကခဏလေးပဲပို့တော့။အဲ့အချင်းလေးပဲကျွန်တော်တို့အတွက်အသက်ရှူလို့ရတာအဲ့။ဟုတ်တယ်။ကြံတဲ့အချင်းကြီးအားလုံးကကျွန်တော်တို့အတွက်တေလန်းနေ။ရှင်းရှင်းလေး။အဲ့တော့မင်းအကုန်လုံးမင်းဒီပြီ။ဦးလို့အမြဲတမ်းပြောပါတယ်။ဦးလို့အမြဲတမ်းပြောတယ်။မင်းအောင်လိုက်ဘက်ကလူတွေအားလုံးကလည်းပဲတို့နိုင်ငံလူနိုင်ငံသားတွေဖြစ်ဟုတ်တယ်ဟုတ်တယ်ဆိုတော့တို့ဒီအားလုံးကနိုင်ငံသူနိုင်ငံသားဆိုတဲ့စိတ်ကတို့နှလုံးသားထဲမှာအမြဲတမ်းရှိထားပြီးသားဟုတ်တယ်ဒါပေမဲ့ကြွယ်ကူရေပါမဖြစ်ပါစေနဲ့အာဏာရှင်ကိုဖက်တွက်ပြီးတော့မနေကြပါနဲ့ညတာလေးဦးလူကမြေတားရခတ်တယ်အဲ့တော့အဲ့နေရာမှာသွတ်တော့ပဲဒါဦးနားထောင်လိုက်တော့ပေါ့နော်ဆိုတော့အဲ့ဒီမှာဟိုစစ်တပ်ထဲမှာနှစ်ပေါင်း30လောက်တာဝန်ထမ်းဆောင်မြောက်လိုက်တပ်ထဲမှာတာဝန်ထမ်းဆောင်ခဲ့တယ်ดูตัดแจ่บ่เนาะ2ปอง30ตะมี10แต่30 30บ่เนาะ10แต่30หลอกตาวินทั้นส่องเกเรดูเตี่ยวตุ้ยยาตุ้ยอ่ะ2เยเป็ดสีดีเดตะมี2เย2เยถ้าเป็นบ้าอย่าบ้า
ามาอู่ตรุดอจุขันษากูไม่สิเอ้ยบ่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 บ่บ่มาอจุขันษากูไม่สิอืมสรุปเออ तू อ่ะ तू บอกได้สกาบาบอกตัวเราก็จ้าท่าน่ะป่วนลิด้วยโดกู तू อ่ะจောက်ไปจ้ะบาจောက်เลยสรุปสิกควยดิสิกควยดิสุดแล้วอตันเนี่ยเราหน้าได้มาเปลื้อสุนี่ดิอืมสรุปตุ้ยตัดไปสุดแล้วตัวเตียบิมาส่องเลยบ่เออเราก็จ้าวอ่ะป่วนลิด้วย तू จ้าวดิลามาปูบ้องเยอยู่บ่เนาะအဲ့တော့ခုကျွန်တော်တို့တကယ်အသက်နဲ့ရင်းလာတဲ့ခါကျတော့မထူးဘူးကျွန်တော်လက်နဲ့ချလိုက်တဲ့ခါကျတော့ကျွန်တော်တို့ထင်ထားတာနဲ့တခြားပြီဖြစ်နေတယ်ဟုတ်တယ်ဒါဆိုသွားပဲပြောထားတဲ့ interview နော်တပည့်တော်အမကျွန်တော်တို့ထင်ထားတဲ့တခြားပြီဖြစ်နေတယ်ပို့ပြီးတော့တခြားပြီဖြစ်တာကျွန်တော်တို့ကျွန်တော်တို့စစ်တပ်နဲ့ကိုတခြားပြီပို့ဖြစ်နေတာတဲ့ကျွန်တော်တို့တက်ထဲမှာဖိနှိပ်မှုတွေရှိတယ်ချုပ်ချယ်မှုတွေရှိတယ်နိုင်တဲ့စီးနှင်းမှုတွေရှိတယ်ခုဒီဘက်ကိုရောက်လာတာကျွန်တော်တို့ခုဒီဘက်ကိုရောက်လာတဲ့အခါမှာကျွန်တော်ပွင့်လေးပြောရင်ကျွန်တော်စစ်သုံးပန်းပါတဲ့စစ်သုံးပန်းတယောက်ပါတဲ့ကျွန်တော်အလင်းဝင်တဲ့လူလည်းပေါ့ကွာကျွန်တော်စစ်သုံးပန်းတယောက်လက်နဲ့ချရတဲ့လူတယောက်အစ်မပြေမှာလက်နဲ့ချရတဲ့လူတယောက်ဒီလိုလူမျိုးတယောက်ကိုတော့ပါညီရင်းအကိုပါမှာဆက်ဆံတယ်တဲ့အဲ့တော့စစ်သုံးပန်းဖြစ်ဖြစ်ပြင်ရတော့လည်းပဲကျွန်တော်ကိုကျွန်တော်စစ်သုံးပန်းဆိုတဲ့ပုံစံမျိုးကဘာဖြစ်သွားလဲကျွန်တော်လွတ်လပ်သွားတယ်လို့ကျွန်တော်ခံစားနေရတယ်ခံစားလိုက်ရကြီးစားသမီးဒါစစ်သုံးပန်းတယောက်ပြောတဲ့စကားနော်စစ်သုံးပန်းတယောက်ပြောတဲ့စကားနော်อืมဟုတ်တယ်သူတို့ထင်ထားတာတို့ကကြောက်စရာကောင်းသူတို့တက်တယ်မှာဝါဒတွေဖြန့်ထားတာဟုတ်တမီးရဲ့အဲ့တော့ဟုတ်တယ်ဟုတ်တော့တကယ်လမ်းတွေ့ရဲကြောက်ရောကြည်တန်းသူတို့တက်တယ်နဲ့တခြားနေဖြစ်သူတို့ထက်မှာဖိနှိပ်တယ်ချုပ်ချယ်တယ်နိုင်တဲ့စီနင်းလုပ်တယ်အထက်အောက်နိုင်တဲ့စီနင်းတွေအများကြီးရှိသိစိတ်ညှဉ်းပန်းမှုတွေရှိဘယ်လောက်ထိဆိုလဲဆိုရင်ရှည်တန်းပြန်လာတော့မှတက်တယ်ကိုရောက်သွားပြီရှင်နာပြန်တော့သူတို့တက်ထဲကိုရောက်တော့အဲ့တက်ထဲမှာသူတို့သားတွေရှိတယ်သူတို့မယားတွေရှိတယ်သူတို့မိသားစုတွေရှိအဝင်းဝန်းကြီးတက်ခုပေါ့တမီးရအရက်စကားနဲ့ပြောရင်တမီးရိုးမြောင်ကြည့်ရရင်တော့စစ်တပ်ဆိုတဲ့သဘောကနွားကြံသဘောမျိုးပဲတွေ့လာအဲ့ထက်မှာနွားတွေရှိတယ်ဆိုပဲတမီးမြင်လာအဲ့နွားကြံနေတယ်မှာဟုတ်တယ်ဟုတ်အဲ့ဒီတက်ထဲကိုပြန်ရောက်သွားတာတော့မှသူတို့ကသူတို့မိမရှိတယ်သူတို့မိသားစုတည်းတည်းတန်ရာကိုအခန်းကိုမပြန်ဘူးတဲ့ဗမာထားလဲဆိုတော့တို့ဘဟုကင်းလို့ခေါ်တဲ့နေရာကြီးတဲ့မှာတခါတည်းသူတို့သုံးတစ်ဆိုပြီးတော့နေရာယူခိုင်းတာအသိယူခိုင်းတာကြည်စမ်းဒါမရောက်နိုင်စတဲ့တရားသူတို့မှအဲ့လိုခံစားနေရတာရှင်းတန်းသွားရတယ်ရှင်းတန်းပြန်လာတယ်နောက်တန်းပြန်ရောက်တဲ့ခါကျတော့ဟိုကိုတားရှိတဲ့နေရာနီးနီးလေးတော့တမီဒီဒီဒီဝင်းဝိုင်းလေးပဲလေဆိုတော့တားရှိလည်းမသွားမရရှိလည်းမသွားဒီဘဟုကင်းကြီးတဲ့မှာအချုပ်သားလိုပဲချုံနောက်ထားတဲ့သဘောမျိုးဖြစ်တာလေကြည်စမ်းဆင်ပြေကြရဲ့အဲ့တော့သူတို့ဘွားတွေကလွတ်လပ်မှုဆိုတာဘာမှမသိတော့ကဲအဲ့တော့ခုစစ်သုံးပန်းဘွားနဲ့အဖမ်းခံလိုက်ရတဲ့အချိန်မှာ तू ကဘာဖြစ်လဲ तू လွတ်လပ်သွားပြီလို့ तू ကခံလာလိုက်ရတယ်ဟာစစ်သုံးပန်းမှာစစ်သုံးပန်းဘွားမှာတော့မှဒါတော့ဦးထင်တယ်ဒီခေါက်ထိတ်တုံးကြီးနဲ့စကားပြောနေပုံရတယ်ဦးကြည့်ရတာဟုတ်တယ်အဲ့ဒါတော့မှ तू ကကြီးကလွတ်လပ်သွားပြီဆိုတဲ့သဘောမျိုး तू ကခံစားနေရတယ်အကယ်၍မြတ်စစ်သုံးပန်းမလုပ်ဖဲနဲ့ညံစီရန်လာဝင်ကြီးနော်အပြီးတော့ပူပေါင်းတဲ့လူမျိုးဆိုရင် तू ဘလောက်မြတ်စိတ်ချမ်းသာလိုက်မလဲမသိဘူးတမီးရေးဒီလူရဲ့ဘွားဟာနော်တကယ်ဟိုမသိရင်ခါလေတို့ပြည်သူနဲ့လာပူပေါင်းလိုက်ရတာ तू ဘွားကြီးအတွက်လက်ပြီကိုရောက်သွားသူနဲ့ခံစားလိုက်ရမလားမသိဟုတ်တယ်ဒါကြောင့်မို့ဒီတဲမှာဒီတို့မြောင်းလိုက်ဘက်ကလူတွေကိုကုလူကဒီကနေပြီးတော့လှမ်းပြီးတော့မေတ္တာရဲခံပူတာတို့တွေအားလုံးကတမီးကစိတ်ဆန္ဒလျောက်စိတ်ခွေးလို့ခေါ်ကောင်းခေါ်လိမ့်မောနာစစ်ပလတ်တယ်မြောက်နိုင်ကိုစဲနီကောင်းစဲနီစဲတဲ့ပုံစံမျိုးစဲကောင်းစဲနေလေဒါပေမဲ့တကယ်တမ်းနဖူးတွေဒူးတွေညက်နာတွေတွေ့မြင်လာတဲ့ခါကျတော့ငါတို့နိုင်ငံသူနိုင်ငံသားတွေပါလားဆိုတဲ့နှလုံးသားဒူးထဲမှာအပြစ်ရှိအဲ့ဒီတော့ကြောင့်တို့တွေကသူတို့ကိုညှဉ်းပန်းခြင်းနှိပ်စက်ခြင်းနိုင်တဲ့ကလူပြုခြင်းမရှိဘူးတမီးမလုပ်ဘူးတမီးအစကားအယမ်းမှန်တကယ်ကိုလို့ဦးတမီးမိသားစံကြပြောကြဆိုကြတဲ့ခါမှာလဲတမီးနားထောင်ကြည့်ပါလားဟာရွယ်သူဆိုရင်လည်းရောက်ကလာဟဲ့ကြည့်လို့ဦးလေးတန်းဦးလေးအကိုတန်းအကိုညီလေးတန်းညီလေးယဉ်ကျေးနေလိုက်ကြတာမင်းအောင်နိုင်တက်ထရလို့လိမ္မာယဉ်ကျေးမှုတင်တန်းတက်เสียမလို့ဘူးနော်တမီးတို့တော်လှန်ရေးသမားတွေကအဲ့ကောင်ကြီးလိမ္မာယဉ်ကျေးမှုတင်တန်းပေးနေတာဒီကသူတို့ကိုကြိုးစည်းပွားတဲ့ပေးနေတာအမြင်ရတာလိမ္မာပါလဲလိမ္မာယဉ်ကျေးတင်တန်းဆိုတာပါလဲယဉ်ကျေးလိမ္မာတင်တန်းဆိုတာမသိဘူးပါစက်ကတော့လှတယ်နော်စကယ်လုံးကတော့လှတယ်နော်ဒါပေမဲ့အဲ့တင်တန်းသွားတက်တဲ့လူမှန်တယ်များပောက်ကြီးရလုတဲ့ကောင်းကြီးပဲမိမရောယောက်ျားရောဖုန်ကြီးရောဘွင့်ဟုတ်တယ်ပြောမယ်ပေါ်တင်ပြောတယ်အဲ့
ยินเจี๋ยเหลิมมาตินนั้นสุดาเหลิมมายินเจี๋ยตินนั้นสุดาไม่ดูไอ้ด่านี่พ่นนี่ได้หลุมันตะเมียไม่เอาไหนควยอ่ะกองนี้อยู่เหลิมมาโอ้หยอกจาโอ้พ้องอยู่อกงแล้วป้องไม่อ่ะไม่หุบตาหลุดได้หลุอยู่บ่หุบตาหลุดาตุลูจริงๆไม่หุบตาหลุดาอู้อ่ะอี้ไม่เปียวหลุตะมีเอาดิหลุตาเดียวม้าดัดเดดาวรู้น้าเลยดิだแม้ซูดาต้ายปีเนี่ยหลุดุบ่มาป๊อกแกะหลุดาไอ้กองนี้อยู่เว้ยไอ้เหลิมมายินเจี๋ยตินนั้นสุดากองမျိုးนี่อนาคตดาเจ้าหมดโดปีเนี่ยดิโดหนูตั่วหน่ายได้มาตะมีอู้ลูกโกดายเลยเว้ยยินเจี๋ยเหลิมมาตินน่ะไม่ตัดฮู้บ่อู้ตะมีเนี่ยตะป่วนเลยเนี่ยเปล่าถูกต้องだแม้อู้ลูกมา2ลงตาอะเป็ดชื่อเลยตะมีอืม2ลงตาอะเป็ดชื่อสอโดตั่วหน่ายอ่ะตะมีเนี่ยป่วนเลยเปล่าสิทธิ์เล็กชื่อตาไต่จะซ้ําทุเองตะมีป่วยอ่ะเป็ดแม่อ้ายแง่เนี่ยแหละตะมี้เนี่ยบลาอกิแง่เลยส่วนกูตะเนี่ยมาวีรุเนี่ยโหจี้ตะมี้อ้ายดาอารมณ์ตีถ่ายไอ้ขาดิกูอ่ะทุบยาดาดิซิวดุซิวีรีจุมาวีส่วนแล้วดูโกไรเนาะข้องส่องเนาะตะมี้โหมาลั่นพี่รอยันตูเนี่ยเลตะกันหลุมาดิมาฉันซีโอนี่เว้ยกวาดเลยตะมี้เอ้โหข้องอ่ะหลูไส้บ่ป๊อกหลุลั่นปิดไล่ฉินเนาะตั้วพี่ตะมี้เอาเด้အဲ့ဓာကြီးကိုသူလှမ်းပြီးတော့ပြောနေတာခင်ဗျားတို့နိုင်ဝဲအချိန်ပေးမယ်လို့ဘာလို့သူပြောပြောနေလဲသမီးရေဟုတ်တယ်ခက်ကြံနိုင်ဝဲဆိုတဲ့အချိန်ကကဘာပတ်လို့တော့ရတယ်သမီးရေဟုတ်တယ်ဘဝတွေတော့များစွာကြောင်းသွားနိုင်တယ်သမီးအန္တရာယ်သိကြည်တာနော်ဒါပေမဲ့သူတို့တွေသူတို့အန္တရာယ်ကိုသူတို့အသက်နဲ့ရင်းပြီးတော့ကယ်ဆယ်တယ်မရောက်နိုင်ဘက်ကကိုတိုင်းသူပြည်သားတွေခက်ကြံခင်ဗျားတို့နိုင်ဝဲအချိန်ပေးမယ်နော်အမမက9မိနစ်10မိနစ်အချိန်ပေးရရင်တော့ဟုတ်တော့ဟုတ်သဘောပြောတယ်ဒါပေမဲ့နိုင်ဘက်တော့အချိန်ပေးရှာတယ်ဆိုအဲ့ညမှာချစ်စရာလေးတွေအများကြီးတွတ်ရပါတယ်တစ်ဖက်ကလည်းပဲဟိုကလိမ့်နေလက်နေကြီးပြစ်ကူလာတော့မယ်ဆိုတော့ဒီဘက်ကိုလှမ်းချောင်းကြတယ်လက်နေကြီးပြစ်ကူလာတော့မယ်ဆိုတော့ဒီဘက်ကပြန်ချောင်းစသည်ပေါ့နော်ဆိုတော့ဒါလေးတွေခုလေကဒုတော်လှန်ရေးမှာတိတ်ကိုဟိုနေဖြစ်ပါတယ်ဆိုတော့ဒုတော်လှန်ရေးကအများကြီးငဲ့နေရတယ်တော်လှန်ရေးပါငဲ့တယ်ဆိုတာတော့တိုက်သူပြည်သားတွေရဲ့အခြေအနေကိုလည်းငဲရတယ်မင်းအောင်လိုက်တက်ထဲရလူတွေမတေတစ်မတေထိုက်တဲ့လူတွေမတေရအောင်လည်းစောင့်ရတယ်သမီးအဲတော့မှအဲ့မာဝီတို့စေဝီတိချုပ်မာဝီတို့သွားကုန်နေဖြစ်တဲ့ဟာထိတ်တိုက်သူပြစ်ကုန်ပြီးပြစ်နေတဲ့အဖွဲတော်သမီးလာဘူးဟုတ်တယ်ပေါ်မလို့ကမ်းလှမ်းတဲ့အဖွဲပေါ့ငဲ့တာငဲ့တာတိကျတခါတက်ပြစ်အကုန်သိနေကြောက်မှမကြံဘူးဒါပေမဲ့မပြစ်ပြစ်ရဖူးသမီးရဲ့မလုံးရဖူးကိုတိုက်သူပြည်သားတွေဖြစ်နေတဲ့အတွက်ကြောင့်အဲ့ကြောင့်မို့နိုင်ဝက်အချိန်ပေးမယ်ခင်ဗျားတို့ကျွန်တော်တို့နဲ့ပူပေါင်းမှုအတွက်ဟင်းစဉ်းစားကြသူလားအဲ့လောက်ထိအချိန်ပေးတယ်တမီးရဲ့ကိုဘက်ကအသာကြီးပြစ်အကုန်လုံးပေးပြီဒီတမီးဟုတ်တယ်ပြေလို့စီသူတို့အကုန်လုံးပေးမှာဆိုတာသူတို့သိတယ်နီးပေးလေဒါပေမဲ့မပြစ်ရဘူးလေတမီးရဲ့ကိုတိုင်းသူဒီသားချင်းချင်းဆိုတဲ့တော့ဒုတော်နိုင်ကြီးကအဲ့လောက်ထိလိုက်ငဲ့နေရတယ်တမီးဟုတ်တယ်အဲ့လောက်ထိလိုက်ငဲ့နေရဆိုတော့သူတို့တွေကလည်းပဲမြေပြင်မှာမြေပြင်အချိန်ကြီးလက်တွေရောက်လာတဲ့ခါကျတော့သူတို့ကိုတိုင်းသိပါတယ်ဆိုတော့ကပြောတယ်ဒီစစ်သုံးပန်းတွေပြောတာပေါ့အရာရှိပြောရတယ်ကျွန်တော်တို့ဒဏ်ရထားတဲ့ရဲဘော်တွေကိုကုတာလေတကယ်ကိုလူနာတို့ရဲ့ဘလို့ခေါ်မလဲလူနာအရင်ခောက်ခောက်ကြီးကိုကုတလို့ပေါ့ကိုပိုင်ကုနေတဲ့လူနာရင်ခောက်ခောက်လူနာအရင်ကိုကုတလို့ပဲတကယ်နှလုံးသားအပြည့်စေတနာအပြည့်နဲ့တိတိကျကျတတ်တတ်ရရကုတာပါတဲ့တို့နှလုံးသားတွေကိုတို့ရင်မြင်နေကြတယ်တမီးရဲ့ဒါပေမဲ့ခက်တာကသူတို့တို့နှလုံးသားတွေကိုသူတို့မြင်တာတို့ကြီးရောက်မှမြင်တာခက်နေတယ်အဲ့တော့တို့နှလုံးသားတွေကိုမြင်ကျင်တယ်တို့ရဲ့တန်ရုံးတင်တွေကိုသိကျင်တယ်ဆိုရင်အမြန်ဆုံးပူပေါင်းကြပါတို့တွေကမမုန်းပါဘူးဟုတ်တယ်ဟုတ်တယ်ချုံနေရမှာတို့တွေကငါတို့စစ်ကြောင်ထိုးဖို့တို့တွေစောင့်နေတယ်တနင်္ဂနွေလုံးအကောင်လုံးစစ်ကြောင်ထိုးလို့ရလို့ရှိရင်တို့လည်းအမြန်ဆုံးနဲ့လည်းနေစားမှာပေါ့ဦးလေဒါကြောင့်မို့လိုင်းပေါ်မှာတော့စာလေးတစ်ပုဒ်တွေးလိုက်ပါတယ်မင်းတို့တိုက်မယ်တိုက်မယ်ပြောအနေနဲ့ငါတို့ကမင်းတို့တိုက်ကိုလာတိုက်ဖို့အချိန်ကိုပဲစောင့်နေတာလေအဲ့ဒါဘာဘာပြောလဲဆိုတော့အလံပြူထောင်ကျင်လို့လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါမျိုးအဲ့ဒါမျိုးနေရာလေးလည်းရှိတယ်တို့တော့ဒုဘက်ကတော့သူကပြောလို့တပည့်ရဲ့ဟုတ်စီရေတက် PDF တွေရာကြီးစားမှမရှိတာကြီးစားအောင်ပြည့်ရမဖြစ်ခတ်တယ်မလဲဆိုတော့စီရေအချိန်တွေရှိတယ်အကုန်လုံးပေါ့အစားအရာထက်တွေ့ရတာပေါ့တပည့်ရဲ့ဒါတစ်ချက်ပေါ့နော်ဟိုတို့တော်လန်ရေးလူငယ်လေးတွေရတော့ဟိုတို့ကလေးပိုင်းနေရတော့သူတို့ကတကယ်တိုက်ချင်တယ်တော်လူကြီးပိုင်းနေရတော့စင်ကျင်ရတာပေါ့သူမီးရဲ့ဟုတ်တယ်တကယ်စင်ကျင်ရတာပေါ့ဘာကြောင့်စင်ကျင်ဘာလို့ကြည့်လေသူမီးသူမီးတို့တခြားမကြည့်နဲ့သူမီးတို့ကရင်ပြည်နယ်ကိုပဲတစ်ချက်ကြည့်လိုက်တိုက်ပွဲလေးတစ်ခုဖြစ်လို့ရဲဘော်လေးတွေကတခါတည်းသူတို့တိုက်ပွဲဖော်ဆောင်တဲ့အကြောင်းကိုခါတယ်တင်လာလိုင်းပေါ်မှာလူရက်ပြီးတင်လာဟုတ်တယ်အမအပြည့်ကြည့်မယ်ဆိုတချို့ကပြောတယ်မင်းတို့ဘာလဲမကြွားနဲ့မင်းတို့ဂုံဖော်ခြင်းလို့လားသူကဒါမျိုးတွေရှောက်ပြမဟုတ်ဘူးတမီ
ตูรู้อารมณ์นี่บาร์เลยสุดเลยจ้าตูรู้ปีดูดีอุติเจนะตัวมีตูรู้ปีดูจุดแรกทำไมเห็นอุติได้ทันสามนี่บ่าวฉันรู้เลยอารมณ์นี่บาร์เลยสุดเลยจ้าตูรู้ก็เจนะก็เปียเจนะตู้เย็นเดียวที่ไล่เปียลุงยาไล่บอกเขาเต็มตู้ได้เต็มหาได้เต็มซาดีบ่เนาะไอ้ลุยเต็มนี่ได้ยาส่วนกงพอได้หมดกงซานี่ได้หมดจ้าละได้หมดตัวมีตู้รู้ปีดูดีอุรอป่วยในด้วยตู้จ้าจริงเลยฉันรู้อารมณ์เด็ดยังไม่ตาลุ่มลุ่มนี่เลยซาดีบ่เนาะฉันรู้แต่คนที่พอตอนนี้พิจารณาวันตาอายาเนี่ยตู้รู้ป่ะกงยูกงจ้าสับไปพอยูนี่เลยไอ้ละบ่าวจูนเลยตู้รู้ตู้รู้นี่อารมณ์ว่าแต่คนที่มาเจ้าพูดตัวมีแต่คนพิมพ์มาอุบะตู้รู้เลยอ่ะเปลี่ยนนิจาร์ได้คลิปพิจดีใจว่าดิยามยาพี่บีโรมาตัวตอนไหนยามยามเอาไม่รู้ตัวอะไรขันทาร์ดิได้ลุงเอ๋ยบ้างหูลุยบ้างจ้าเราสวดตัวยาเชียร์อะไรยามยี่สิบเด็ดตบีเองคุณตัวนี้เปลี่ยนตัวลุงแต่จะทำเปลี่ยนสิ่งนั้นก็ยังพี่เนี่ยมาเลยแต่แบบยูมาเลยมาพูดยาดิมาพูดยาดิโอ้แล้วคนนี้เปลี่ยนมาไม่ใช่สวดสิ่งที่ตัวเดียร์จ้าเราตัวหูโอ้ยามยี่ตัวเชียร์อะไรบ่เนาะทุกอาทิตย์ทั่วปุ่นแล้วจะมองจี้อะไรทั่วปุ่นสุดาสาวนี่ยิ่งกว่าเราปุ่นก็โน้ตมีเนาะโอ้เล่นในเขยทั่วปุ่นแล้วจะมองจี้อะไรสุดาแต่ตาดีอะมีอะไรรู้อะไรรู้ตัวไหนมาบ้างรู้อะไรสุดารู้ตัวไหนมาเล่นในเขยทั่วแต่สายอยู่ในสี่เดตัวไหนมาอุตมีไม่ใช่ไม่ใช่เดตัวเจ้าเวชันอะไรหาดิเล่นในเขยมีผิวนี่อะไรตัวเจ้าดีทั่วปุ่นแล้วจะมองดีกับท่ามาอุตมีทั่วปุ่นคนนี้กิจสารอยู่ตาดูเช็ดตัวดียาอะไรเปล่าเนาะเวลาอุจจาระเปล่าตัวเราจะรู้ด่าเนื้อสีมันขัดแผ่นอะไรแต่แกน่าท้องลูกองเนี่ยแต่แกตอนแรกยังต้องได้เชื่อดีกว่าเนาะด่าอุจจาระตัวเนี่ยมันมูรุเปล่าตัวเลยวะเนาะด่าปูบองไล่เลี้ยงตัวเลยไล่เลี้ยงเปล่าตัวเลยวะเนาะแต่แกกูจะรู้เสียงกูแต่โมชิชิเปล่าตัวเลยวะเนาะแต่แกเข้ามาเลยกูจะไม่เปล่าเลยกูตอนแรกยังด้วยกูที่เราไม่รู้เรื่องเช่นนี้จริงตัวกองเนี่ยอย่าไปรู้จักเราเมียไม่บาดเลยเนาะแกมีรูฟิโอเลียร์เราจะเล่าบ่าวไหมเราแท้เด็ดเดี่ยวจะทำมาด้วยเดี๋ยวไปบอกไหมจะช่วยเอาไปด้วยยี่กูมองมาดีกว่าทุกคนเชื่อใจสุดที่สุดเลยครับเนี่ย